မင်္ဂလာပါရှင် support pdf မြန်မာရဲ့ breaking news အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရန်ကုန်တိုင်းဒေသကြီးတငင်းကျုံမြို့နယ်တူဝနမြို့မှာရေစကမ်းကိုဒီကနေ့ဒီဇင်ဘာလ9ရက်နေ့ညနေပိုင်းကပုံခွဲတိုက်ခိုက်ခံရရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ် ဒီဇမလာ9ရက်နေ့နနက်9နာရီ9မိနစ်အချိန်မှာအကျံဖတ်စစ်ကောင်းစီလက်အောက်ခံတင်ငန်းကျုံမျိုးနဲ့တူဝနမျိုးမစခန်းကိုအနောက်ပိုင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပါကာဖာနဲ့မဟာမိတ်တို့ပူးပေါင်းပြီးပြင်းအမြင့်မိုင်းဖြင့်တိုက်ခိုက်ခဲ့ကြကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်စစ်ကောင်းစီရဲ့တပ်ဖွဲ့ဝင်တအူထိကြိုက်တံရရခဲ့ပြီးကြံထိကြိုက်မှုအသေးစိတ်ကိုတော့မသိရှိရသေးတဲ့ကြောင့်အနောက်ပိုင်းခရိုင်ပါကာဖာစစ်စင်ရေးတာဝန်ခံကပြောပါရတယ်။ အထိအခိုက်နေခြင်းများခြင်းထက်ငါတို့မလုံခြုံတော့ဘူးဆိုတဲ့အသိကိုစစ်ကောင်စီအတွက်အလုလုပေးနေသူတွေအနေနဲ့ပြန်ခန်းစားစီခြင်းလို့မြို့မပျောက်ကြားစစ်စင်ရေးကိုအကွက်ချစီမံနေတာပါဆိုပြီးချန်ကိုပကပဒုတာဝန်ခံစီယီကိုမင်းနိုင်ကပြောပါရည်ရေတရင်ရင်းမြစ်အတချို့ရဲ့အဆူအရာဘုံပောက်ကွဲတဲ့နေရာအနေကိုလမ်းပိတ်ပြီးဘုံထမှတ်ရှိမရှိထမှတ်ရှင်းလင်းနေကြလမ်းများပိတ်ချထားပြီးစစ်ကားနဲ့ရေကားများပိတ်ဆို့ထားကြကြောင်းသိရှိရပါတယ် လာတူဗဟန်းမျိုးနဲ့ဦးချစ်မောင်လန်းနဲ့တာကီတာမျိုးနဲ့တို့မှလည်းဒီကနေ့နဲ့နဲ့9နာရီ9မိနစ်အချိန်ဘုံပေါက်ကွဲတမ်းများကြားရကြောင်းဒေသခံပြည်သူများရဲ့အဆိုအရသိရှိရပါဗျာ။ရန်ကုန်မှာအလန်းနဲ့လွှင့်တူလိုက်ပြီးလို့ပြင်ညာခဲ့ပြီးနောက်ပိုင်းခက်စိတ်စိတ်ဆူသလိုအကြမ်းဖက်ဆက်ကောက်ဆိတ်လက်အောက်ခံများတိုက်ခိုက်ခံနေရတာဖြစ်ပြီး၈နာရီလဲပုံမှုပြင်းထန်ပြီးထိရောက်တဲ့ပြင်းအားမြင့်ပုံများနဲ့ဆီရီးအရှိန်မြင့်တင်မှုလည်းရှိနေတယ်လို့သိရှိရပါတယ်။ ဒီစင်နဲ့အမျအကြောက်တရားနဲ့ပြည်သူတွေကိုဒုက္ခပေးခဲ့တဲ့စစ်ကောင်စီလက်ပါစတွေအားလုံးမင်းတို့လည်းမလုံခြုံတော့ဘူးမင်းတို့အဲ့လက်လာပြီဆိုတဲ့အဖြစ်မျိုးကိုပြန်လည်ခံစားစေရဖို့ကြိုးစားလှုံ့ဆော်နေတာဖြစ်တယ်လို့သိရှိရပါတယ်။ဒီကနေ့2023ခုနှစ်ဒီဇင်ဘာလ9ရက်နေ့ရဲ့ Breaking News မျိုးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်မကတော့သတင်းတင်ဆက်သူနှောရင်မွေဖြစ်ပါတယ်ရှင်။